แล้วปลาตีเสื้อสกรูตะลงปลาในไงผิดตัวเนาะแต่แม่ก็จะสกรูตะลงปลาในไงผิดตัวเนาะอะไรมีบ่เนาะตะคู่คู่หูจุไล่ตาแลนตะชาลิแล้วบ่าวด่าနိုင်ငံကြီးဆိုတာဘာကိုခေါ်ရမှန်းမသိဘဲနဲ့ကိုဒီပုံမှန်တွေတက်ပြီးတော့ပြောနေရတော့သူတို့ကိုလေတတော်ကိုကျွန်မအမြင်ရပေါ့နော်သူတို့ကိုတတော်ကိုဟိုဘယ်လိုပြောမလဲအဝဲပေးဖို့လိုသေးတယ်လို့မြင်တာပဲแมชล่ะเสยเนี่ยตัวอ่ะสะပြီးတော့ဟိုอ่ะလှုပ်ထားတာပေါ့ကျမရေစကမ်းမှာအမှုဖွင့်လာတာပေါ့เนาะအဲ့တော့ကျမတီးတဲ့အချိန်ကဒီเสยနောက်ပိုင်းလောက်ဆိုတော့နည်းနည်းအတန်နေကြားရတယ်ကွက်တီတော့အဲ့လိုမျိုးဆွဲထားတယ်လို့တော့မတီးဘူးပေါ့เนาะဆွဲတယ်လို့ဝရန်ကတ်တယ်လို့ပဲနှစ်ယောက်ပါတယ်လို့ရှိပြီးသားမှာပေါ့အဲ့လိုမျိုးကြီးကြားတယ်ဖက်ခံရတဲ့နေကြမှာပဲကျမလည်းတိတိကျကျတီးရတာလေเสยနေပြကျမကိုသူတို့ကစကမ်းမှာစကမ်းမှုကနေပြီးတော့အမှုဖွင့်ထားတာပေါ့အားရက dash ကအချိန်နဲ့အဲ့လိုမျိုးအဲ့တော့မှကျွန်မသိရတာပေါ့။ဘာနဲ့ဘာကြောင့်ဆွဲတာလဲဆိုတော့ရွှေပြည်သားမှာရှိနေတဲ့ဒီအစိုးရဝန်ထမ်းတွေကိုပေါ့နော်ကျွန်မက CDM support ပေးရယ်ပြီးလို့ရှိရင်လည်းအဲ့ဒီဝန်ထမ်းတွေ CDM လုပ်ဖို့အတွက်ကျွန်မတွန်းအားပေးရယ်ပြီးရင်အလို့သမားတွေနဲ့အတူတူလမ်းမတွက်ပြီးလမ်းမထွက်ပြီးတော့ဒီတပိတ်ဖို့ဆောင်နေပေါ့နော်။အဲ့တော့ပြည်သူလူထုကိုကြောက်လန့်အောင်ကျွန်မကအသွေးထုတ်လွှင့်ဆိုမှုတွေရှိတယ်ဆိုပြီးတော့အဲ့လိုဆွဲချက်တွေနဲ့ဆွဲထားတာငါက desk ကြီးကျမတို့ဖန်းစင်ညုံချိန်လုံးကကျမတို့ project ပေါ့နော်ဒီ worker center ရဲ့တူးမှာကျမဖန်းခံရတာဖန်းခံတဲ့ခါကျတော့အဲ့ဒါကဟိုကျမတို့တော်တော်များများကကျမတို့အဲ့မှာနေတယ်အဲ့မှာယုံဖွင့်တယ်ဆိုတော့ကျမအိမ်လို့တည်ထားတာဒါပေမဲ့အဲ့ဒါကို worker center ဖွင့်ထားတယ် worker center ကလည်း you know ရဲ့အောက်က UN ရဲ့ project တစ်ခုပေါ့နော် you know ရဲ့အောက်က project တစ်ခုပေါ့နော် project မှာဖွင့်ထားတာဆိုတော့ဒါဒီနိုင်ငံတကာအတိုင်းဝိုင်းရဲ့အောက်ကဖွင့်ထားတဲ့ယုံဒီထဲမှာတော့ကျမကဝင်မဖမ်းတော့ဘူးပေါ့နော်လက်နက်ကင်ဖွဲ့စည်းရင်းနဲ့ဖမ်းရင်ဖမ်းရင်ကျမအပြင်ထွက်တဲ့အချိန်မှာဖမ်းမယ်လို့ကျမကအဲ့လိုသိထားတာနိမအဲ့ဒီနေမှာစစ်ကား3စီ4စီလားမသိဘူးရအောင်ကျမလည်းအထဲမှာဆိုတော့တိတ်တော့မသိဘူးစစ်ကားပါတယ်ရဲကားပါတယ်ပြီးအင်စီကားပါတယ်ပေါ့ပထမဆုံးအချိန်အင်စီကားကဟိုရုံကိုကြော်ပြီးရက်လိုက်တယ်ပေါ့ရက်လိုက်ပြီးတဲ့အချိန်မှာရုံကကလေးကနေပြီးတော့တခါဖွင့်ပေးလိုက်တယ်လို့ယူဆရတာပဲဟိုဟာဝင်းရှိရလုံုံရင်းရှိရလေလုံုံရင်းဖွင့်ပေးလိုက်တယ်ထင်တယ်ပြီးတော့အဲ့ပက်လေကိုပဲဒီကားတွေကိုဝိုင်းပလိုက်ပြီးတော့လေရက်တာကျမမေးတာကဘယ်ကိုခေါ်ပါမှာလဲပေါ့နော်ကျမကိုဘယ်ပုံမှန်နဲ့ဖွင့်ထားတာလဲဘယ်တုန်းကလဲဒါကျမတိပံခွင့်ရှိရလေပြီးတော့ကျမရုံဝင်နေနေရလဲဒါတွေကိုသူ့ကိုမေးရဒါပေမဲ့စကမ်းကဘာမှမပြောဘူးဘာမှမပြောနဲ့ကောက်ဝတ်တက်ပေါ့အဲ့ချိန်မှာပဲဒီရုံဝင်နေတချို့ကနေပြီးတော့ live လွှင့်ညတယ်ပေါ့အဲ့ဒါမှာရုံကဖုန်းတွေကိုတိန်းထားတယ်နည်းနည်းတော့ဟိုရုံရင်းဆက်ခတ်ဖြစ်ကြံခဲ့တယ်ပေါ့ကျမကိုဒါအင်စည်းကားနဲ့ဒီရဲမေးရဲတောက်ရဲခေါ်ပြီးတော့သွားတယ်ကျန်တာမှာတော့အဲ့ရုံကတော့နည်းနည်းတော့ဟိုဖုန်းတိန်းထားရဲခုန live လွှင့်ထားရဲတက်ပုံရိုက်တာဒီအဲ့ဒါတွေလို့ဟိုနည်းနည်းရုံရင်းဆက်ခတ်တော့ဖြစ်ကြံခဲ့တယ်နေတဲ့နေလို့ထင်ရပါပဲကျမကတိတ်တော့အဲ့ဒါထူပူနေတော့တိတ်မကြည့်တာအမျိုးသမီးရဲမေးတယောက်လားနှစ်ယောက်လားမသိဘူးပါတယ်ပါတဲ့အချိန်မှာကျမကဟိုဥစ္စာဘယ်လိုပြောမလဲအိမ်ဝတ်ကြီးနဲ့ဖြစ်နေအိမ်ဝတ်ကြီးနဲ့ဖြစ်နေတော့နည်းနည်းပါးပါးဟုတ်အဝတ်အစားလဲဖို့တယ်ကျမအခန်းထဲကိုသူတို့လိုက်ဝင်လာဒါပေမဲ့ကျမအဝတ်လဲတဲ့ခန်းထဲထီကိုဒီအမျိုးသားရဲဝင်နေဝင်လာတာတခုကတော့စိတ်ထဲမှာနည်းနည်းအစ်စ်မပြေဘူးပေါ့နော်အဲသူတို့အဝါလေးစောင့်နေရဆိုတော့ကျမလည်းမလဲတော့ဘူးလို့ဆိုပြီးအပေါ်ပဲထပ်ဝင်လာပြီးတော့အဲ့လိုမျိုးထွက်လာခဲ့တာအဲ့အင်စီကားနဲ့ကျမတစီတည်းထွက်လာတာပေါ့ထွက်လာတော့ကျမဖယ်သွားမလဲလို့ပြောသူတို့ဘာမှပြောဘူးဒါပေမဲ့ဝင်သွားတာတော့ရွှေပြည်သားစခန်းရောက်ပုံသွားတယ်ကျမယုံကရွှေပြည်သားစခန်းနဲ့နီးရဲ့လေအဲ့ဝင်သွားတယ်ဝင်သွားပြီးတော့ကျမအချုပ်တဲတစ်ခါနဲ့ထည့်လိုက်တယ်ထည့်လိုက်တော့ကျမအပြင်မှာတောက်ရှောက်မေးတယ်ဘာလို့ဆိုအိမ်ကတိအောင်ယုံဝင်နေနေရောအိမ်ကမိသားစုတွေရောတိအောင်လို့ဖယ်ကိုသွားတယ်ဖယ်ကိုခေါ်သွားတယ်ဖယ်ပုံမှာဘာညာတိအောင်လည်းမပြောခဲ့ဘူးပေါ့နော်ဆိုတော့ကျမကိုအဲ့ရွှေပြည်သားစခန်းကိုခေါ်သွားတယ်ခေါ်သွားပြီးတော့နိုင်ရွက်လောက်ကြာလို့ရှင်နောက်ကသူတို့ရောက်လာတယ်ရောက်လာပြီးတော့ကျမအပြင်ထုတ်ပြီးတော့တ냐နေလုံးစစ်ဆေးတာတွေပေါ့နော်အဲ့ဒီကျမကျူးလွန်ခဲ့တဲ့ကိစ္စမျိုးလို့သူတို့ခေါင်းစဉ်တတ်ထားတဲ့ဟာတွေမှာကျမလက်မှတ်ထိုးဖို့ကျမရဲ့ထွက်ချက်လိုမျိုးပေါ့နော်အဲ့လိုမျိုးလုပ်ပြီးတော့လက်မှတ်ထိုးဒါတွေလည်းသူတို့အကုန်ပြင်ဆင်ထားပြီးသားလို့ယူဆတာပဲဘာဖြစ်လို့လဲဆိုတော့ခုနဟိုသူတို့ဆွဲချက်မှာပါတဲ့ဟာတွေပဲလေချရေးထားတာပေါ့နော်ဒါဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်မလားဆိုတော့ကျမအဲ့ချိန်မှာဟိုကျမရဲ့ကျမတို့အဖွဲ့အစည်းမှာဟိုရှိရအကျိုးဆောင်ရှိရလေအဲ့တော့ဒီ consultant ကိုကျမခေါ်မယ်ပေါ့နော်ဆိုတဲ့အခါကျတော့ဒါမရဘူးနောက်တစ်ခါဒီရှင့်တွေကိုလည်းသူတို့ဘယ်လိုမှဆက်သွယ်ဖို့မပေးဘူးဒီမှာပဲအဲကျမကဟိုလောက်ရမယ်ပေါ့ဒီကျမဟာလည်းကျမထွက်ချက်ပေးရမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်သူကစစ်ကြောရေးကိုခေါ်သွားမယ်ဒီမှာသူတို့စစ်မေးလို့မရအောင်ဆိုလို့ရှိရင်စစ်တက်ထက်လက်ကိုအပ်မယ်ပေါ့နော်အခုကတော့ဒါရဲရသူအမှုဖွင့်တာလားဖြစ်တဲ့အတွက်ကြောင့်မလို့ဟို
ဒီမှာပဲထွက်ချက်ပြီးမဟုတ်ဘူးဆိုရင်စစ်တပ်ထဲကိုခေါ်သွားမယ်ဒါဒီအစားအနေပြန်နေမယ်ပေါ့နော်ဆိုတော့စစ်ကြောရေးဆိုတာမျိုးကတော့ကျမတို့လည်းမရင်ဆိုင်နိုင်ဘူးကြောက်တယ်အဲ့တော့ဒီမှာပဲသူတို့ပြောတဲ့ဟာနဲ့လို့ပဲအပြန်အလှန်ပေါ့တချို့မဟုတ်တာတွေလုံးဝကြီးဆွဆွဲထားတာမျိုးတွေကြတော့မဟုတ်ရင်လည်းမဟုတ်ဘူးပေါ့နော်အဲ့ဒါပြောတခြားလုံးဝအဲ့ဒါဖဲအထိရောက်လဲဆိုတရားရုံးအထိပဲမဟုတ်ပဲဆွဆွဲထားတာတွေကိုလေအမှန်ကြီးပဲတောက်လျှောက်ပဲသူတို့ကအဲ့လိုမျိုးပြောခဲ့တာတွေရှိတယ်တချို့လက်မခံဘင်းနဲ့လက်ခံတဲ့ဟာတွေပေါ့နော်လက်ခံလို့ဆိုတာငြိမ်နေလိုက်ရတာမျိုးပြောလို့လည်းဘယ်လုံးဝမရတော့ဘူးတစ်ဖက်သက်ထဲနဲ့လေဒါဟုတ်တယ်ဒါဟုတ်တယ်ဒါဒီလိုလုပ်တယ်အဲ့လိုမျိုးတွေပြောတာမျိုးကိုရင်ဆိုင်ရတယ်ဒါပေမဲ့နောက်တစ်နေ့မနေ့ကျတော့မှကျွန်မတောင်းကျမ်းတာပေါ့နော်ဒီလောက်ပါကျမစတယ်ကွာကိုကျမကပစ္စည်းအစင်တဲ့လောက်ထားပြီးသားလေ။လာဖဲလိုက်မယ်ဆိုတော့အဲ့ဒါကိုကျမယူမယ်ဆိုတော့သူတို့ယူမခံဘူး။ဟိုကလုပ်မယ်ဆိုတော့လုပ်မခံဘူးဆိုတော့အိမ်ကလေထမင်းလာပို့လို့လည်းမရအဲ့ဒါလေလုံးလို့မရဆိုတော့အဲ့ဒါကျမထားပြီးတော့တောင်းကျန်တဲ့အခါကျတော့မှသူတို့အိမ်ကိုဆက်သွယ်ပြီးတော့အဲ့လိုအပ်တာတွေပေါ့တထဲစားနှစ်ထဲစားတော့မှသွားတိုက်တန်းလို့သွားတိုက်စီလို့အဲ့လိုမျိုးတကူကြီးအသုံးဆောင်ပစ္စည်းတွေကိုစတင်ပြီးတော့ပေးရတယ်။ကြယ်ဆိုရင်တော့စတယ်ကဒီမှာချုပ်ထားမယ်ဖန်ထားမယ်ဆိုရင်ပေးရမှာလေ။အခုကပဲမေးပြီးတော့ပဲပြန်လွှတ်တော့မယ့်ပုံစံမျိုးလို့အဲ့လိုပုံစံမျိုးပေါ့နော်လုပ်ပြီးတော့ထားနောက်တစ်မိနစ်ကြာတော့မှသူကကျွန်မကိုရွှေပြည်သားတရားရုံးမှာဒါတချံတွင်ရွှေပြည်သားတရားရုံးမှာကျွန်မကိုရှင်းမယ်နှစ်ပတ်ယူပြီးတော့ချုပ်ထားအဓိကငွေစည်းစိမ်မှုလမ်းကြောင်းပေါ့ငွေစည်းစိမ်မှုလမ်းကြောင်းမှာကျွန်မတို့ကတောက်လျှောက်ဒီအလို့သမားဖွံ့ဖြိုးရေးစင်တာမှာအလို့သမားတွေကိုဟိုထောက်ပံ့မှုပေးတယ်အဲ့ဒါကကိုဗစ်ကာလတွေကကိုဗစ်ကာလတွေကဆက်ယုံပြုတ်အလုပ်ပြုတ်သွားတဲ့အလုပ်သမားတွေရှိရယ်လုပ်ငန်းရွှေထွက်ပြေးသွားတဲ့အလုပ်သမားတွေရှိရယ်အဲ့အလုပ်သမားတွေအတွက်ကျွန်တော်တောက်လျှောက်ထောက်ပံ့မှုရှိရယ်အဲ့ဒါကလည်းကျွန်တော်တို့ project ကတစ်နှစ်တည်းမဟုတ်သုံးနှစ် project လေသုံးနှစ် project 2019 2021အထိအဲ့ဒါကိုမလုပ်ခင်မှာလဲမြို့နယ်မှာရှိတဲ့အဖွဲ့အစည်းတွေအားလုံးကိုဖိတ်ကြားပြီးတော့ကျွန်တော်တို့ကတော့ကျွန်တော်တို့တစ်ဖွဲ့တည်းလုပ်တာမဟုတ်ဘူးเนาะအဖွဲ့ပေါင်း12ဖွဲ့လောက်ကျွန်တော်တို့ကဘယ်သူကတော့ဘာဘယ်သူကတော့ဘာဘယ်သူကတော့ဘာဘယ်အဖွဲ့ရဲ့သဘောထားဘာဘယ်အဖွဲ့ရဲ့ဘာဒါမျိုးတွေအကုန်လုံးအသေးစိတ်အဲ့လိုမျိုးပြောပြီးတော့ကျွန်တော်တို့ဒါလုပ်ခဲ့တာပေါ့ဒါပေမဲ့လည်းအချိန်ကြာတော့မှသူတို့ကအခုမှအစ်အစမ်းကြားတယ်လို့လိုမျိုးပေါ့နော်ဒီအလုပ်သမားတွေဆန္ဒပြဖို့အတွက်ပဲဒီငွေကိုသုံးတယ်လို့လို့ဒီငွေကမတရားရထားတဲ့ငွေလို့လို့ဘယ်ကကြာလာတဲ့ငွေမှမသိအဲ့လိုမျိုးတွေဒီနေဆိုတော့သူတို့ပြောရတာပြီးတော့လို့ရှိရင်လည်းကျွန်မကအဲ့ရွှေပြည်သားစခန်းမှာ၄၅ရက်နေခဲ့ရတယ်ဆိုတော့ခြားဖွဲ့စည်းတွေကလည်းသူစစ်ဆေးတဲ့သတင်းဖွဲ့တွေပလာရလာတဲ့အခါမှာအဲ့ဒါကသူတို့ကိုကျွန်မပြောပြီးသားကျွန်တော် project launch လုပ်တဲ့အခါမှာဒါတွေအကုန်လုံးပြောပြီးသားတိုးတော်လဲအဲ့ဒါကိုအစ်စ်အစမ်းအနေနဲ့ပြန်မေးပေါ့နော်အလုပ်သမားတွေနဲ့အတူတူပေါ့နော်ကျွန်မရှိနေခဲ့တဲ့ကာလကိုပဲဟိုဒီတက်ပုံမှတ်တမ်းတွေပြပြီးတော့ပေါ့နော်သူတို့ဒါဆွဆွဲရတယ်ပြောတာတွေရှိရယ်အဲပြီးလို့ရှိရင်လည်းဒီ CDN support တွေလုပ်တယ်ဆိုပြီးတော့ဒါဆွဆွဲရပါတော့နော်ဒါကကျွန်မဒါ CDN support မဟုတ်ဘူးပုံမှန်ဟုတ်တုန်းကလုံလာခဲ့တာပါလို့ဘာမှမပြောပြောဒါသူကဒီခေါင်းစဉ်အောက်မှာဆွဲသွင်းလာတာပြည့်တူကြောင်းလို့ဒီကိုမရောက်ရအောင်ဒီမေးခွန်းတွေမေးပြန်တာကိုတယောက်တည်းမေးရမဟုတ်ဘူးသူကတယောက်ကမေးရယ်အဲ့တယောက်နဲ့ကျွန်မနဲ့နည်းနည်းအခြေတင်ဖြစ်လာပြီဆိုနောက်တစ်ယောက်ထွက်သွားတာမေးရယ်ရှိရှိပြောလို့ရှိရင်ရွှေပြည်သားမှာကျွန်မနီလာခဲ့တဲ့တက်တန်တစ်ယောက်ရွှေပြည်သားရဲဆိုတာကျွန်မမသိတာမရှိဘူးဘာဖြစ်လို့လဲဆိုတော့ကျွန်မကအလုပ်သမားလောကမှာယက်တီနေတယ်လို့ဖြစ်တဲ့အတွက်ကြောင့်နေ့စဉ်နေတိုင်းရဲစခန်းကိုနေ့ရက်ညရက်မရှိဘူးကျွန်မသွားနေရတာလေညတစ်ကောင်လောက်လေအမှုမဖွင့်ဖြစ်တဲ့အဲကိစ္စတွေဘာလို့အမှုမဖွင့်တာလဲဆိုပြီးသွားတယ်ဖွင့်ထားပြီးသားဆိုရင်ရုံမတင်သေးလို့သွားတယ်အများကြီးပဲသူတို့နဲ့ဆက်ဆံဖက်တာသူတို့ကျွန်မကိုမသိကြမရှိဘူးအဲ့လိုရိုက်တာနှက်တာအာတော့မရှိဘူးတော်တော်လေးစိတ်ဓာတ်စိတ်နဲ့ဟိုဖြစ်တာပေါ့နော်ဟိုထောင်ဘလောက်ကြာနိုင်နေလို့ဒါနဲ့ပတ်သက်ရင်ဘယ်လိုဖြစ်တယ်လို့ပြီးတော့တောက်ဆောင် nan store ကြီးမေးနေတာလေအနားမပေးဘဲနဲ့မေးနေတာအဲကျွန်မဟိုဒီဥရေအကောက်ွယ်ကျွန်မရတာပေါ့နော်တကယ်ဆိုကျွန်မရှင်းနေရကကျွန်မဟိုဒီဟာတွေကိုဖတ်ပြီးတော့မေးတင်တာပြောတင်တာကျွန်မအကြံဉာဏ်ပေးရမှာလေဒါမျိုးတွေဘာတစ်ခုမှမရဘဲနဲ့တောက်လျှောက်ဒီဟိုဝါကစနာနဲ့ပတ်သက်ပြီးကျွန်မမေးရလေဒါဘယ်လိုလဲပေးရလာတာလဲဘာလဲဆိုတော့မဟုတ်ဘူးဒါတွေကအခုမှလောက်တာလဲမဟုတ်2019တည်းအထားကအကုန်လုံးပြောထားပြီးသားဖြစ်နေတယ်ဆော်ဝဲဆော်တန်နေလေရုံးကသွားကြည့်လို့ရတယ်ကျွန်မတို့ကဒါတရားဝင်ချပြထားတာအမှန်ရှိရဒိုနာဆိုတာဘယ်သူဘာလောက်တာဆိုတာအကုန်လုံးကျွန်မပြောတယ်နော်အဲ့တနေ TikTok သူတို့ကျင်းတတ်မှုမရဘူးဘာလို့ဆိုသူတို့သိစိတ်ကတ်တဲ့အတိုင်းကျွန်မဝင်မသွားတဲ့အတွက်ကြောင့်ဒါပေမဲ့လည်းဟိုညင်းလို့အကုန်လုံးကဒီတက်တေထောက်ထားကသူတို့ပြောတဲ့အတိုင်းမဟုတ်ဘူးကျွန်မပြောတဲ့အတိုင်းဟုတ်နေတဲ့အတွက်ကြောင့်မလို့ဒါမြင်မြန်ဆန်ဆန်တဲ့ကျွန်မ9ရက်လောက်ပဲရွှေပြည်သားစခန်းမှာနေပြီး20ရက်နေမှာကျွန်မအင်းစိန်ထောင်ပို့ခံရတယ်အဲ့ဒါကအကျနဲ့အချုပ်နဲ့ကွာတာပေါ့နော်အကျကျတော့သူတို့ရဲ့ဟိုလုံးဝအုပ်ထိန်မှုအောက်ကိုရောက်သွားပြီပေါ့အဲ့ခါကျတော့အခုအကျဘက်ကပြောလိုက်တာပေါ့အချုပ်တို့အကျတို့စီကိုအမျိုးသားဝင်နှန်းတို့ခုနကဒီအကျဒီကလာမလာခဲ့တယ်လေကိစ္စရရှိမှသာလာဒါပေမဲ့ခုနလိုမျိုးဟိုတိုက်ပိတ်တော်မယ်ကျွန်တော်ရန်ဖြစ်တယ်တခုဖြစ်ရှင်းလို့မယ်ဆိုယောက်ျားကြီးလာထောင်ထဲမှာအဲ့လိုမျိုးမိန်းဖဆောင်ကနေယောက်ျားလာမယ်ဆိုလို့ရန်ကြောက်တာဝင်နှန်းနေရာစာအမျိုးသားဝင်နှန်းစာ
အဲ့လိုအော်တဲ့တန်ရောက်ချင်ကြမယ်နော်လာလိမ့်မယ်နော်ဆိုတော့ရှိုက်တယ်အဲအဲ့လိုမျိုးတခါလဲလာလဲဝါဘူးရှိုက်ဖို့နှက်ဖို့အတွက်သူတို့ကခက်ပြင်ဆင်ထားပြီးသားအချို့ယုံနေနေဘယ်လိုလုပ်မယ်ဆိုတာသူတို့ကလုပ်ထားပြီးသားအဲ့လိုဒီရဲနဲ့မရဘူးဆိုဒီထောင်ထဲဝင်နေနဲ့မရဘူးဆိုအပြင်ခေါ်ရင်ဘယ်လိုပါလာမယ်လို့ဆိုတာသူတို့ကလည်းဒါအများကြီးခြောက်နေကြဆိုတော့အထက်ကလူကကြောက်ပါတယ်ဒါတွေကဒါပေမဲ့အဖြစ်စဉ်တွေမှာဖြစ်သွားတဲ့ခါကျတော့ခုနအဲ့တချင်းဆိုတဲ့ကိစ္စတို့ခုနတောင်းဆိုတဲ့ကိစ္စတို့တွေနဲ့အချိန်မတော်ယောက်ျားတွေဝင်လာတယ်ရှိုက်တယ်တိုက်ပိတ်တယ်ပြီးတော့ထောင်တခြားထောင်တွေကိုပို့လိုက်တယ်ပေါ့နော်တခြားထောင်တွေပို့လိုက်တယ်ဒါတွေဖြစ်တယ်ဒီဘက်မှာကျတော့လေအဲ့လိုရန်ဖြစ်တဲ့ကိစ္စတွေဟိုအမလို့တချင်းဆိုတဲ့ကိစ္စမှာတော့သူတို့တိုက်မပိတ်ဘူးဒါပေမဲ့ဒီဘက်ကလည်းအဲ့လိုဟိုနှစ်ခန်းပေါ့နော်အဲ့ဒီမှာမချုပ်နှစ်ကိုရောက်နေအရင်ကိုပြဿနာတက်တဲ့ခါကျတော့သူတကားကိုမဖွင့်ဘူးဒါပေမဲ့မိမဦးစီးကနေတကားဖွင့်မယ်ဖြည်းဖြည်းလေးလေးပြောမယ်ပေါ့နော်အဲ့လိုပြောတဲ့အချိန်မှာတကားဖွင့်လိုက်ပြီးတော့ပြည့်တန်းပိတ်ပြီးတကားမဖွင့်ရဘူးလေအပြင်တော့ခတ်ထားဆိုတော့အဲ့တော့အဲ့မှာတကားဖွင့်ပြီးတော့သူပြည့်ပြည့်လေးလေးဟာဟိုစာအမျိုးသမီးဝင်တဲ့ကအရှင်ဝင်လာတယ်ပေါ့နော်ဝင်လာပြီးတော့ပြောတယ်ပြောပြီးရဲ့နောက်မှာမှနောက်အမျိုးသားဒီဒူးထောင်မှဝင်လာတယ်ဝင်လာပြီးတော့စကားတွေပြောတယ်အဲ့ဆိုတော့ဟိုအချိန်ခံလာတဲ့အနေအထားမဟုတ်ဘူးမချုပ်သုံးပါလုံးကကြာတော့ခုနတခြားပုံမှန်နဲ့ငါးငါးနဲ့ရှန်ဖြစ်တဲ့ခါကိုတခြားပုံမှန်ကိုသူကတိုက်မပိတ်ဖဲနဲ့ငါးငါးကိုပဲပိတ်တယ်ပိတ်တဲ့ခါမှလည်းအဲ့လိုမျိုးပဲပေါ့နော်လုံးဝဝုန်းဆိုရောက်လာပြီးအကုန်လုံးကိုဟိုစာပုံစံထိုင်ထိုင်လာပြီးခေါင်းလုံးကမမော်နဲ့ဆိုပြီးတော့အဲ့ဖြစ်တဲ့လူနာမည်နာမည်ခေါ်ပြီးတော့အဲ့လိုပြောတာလဲချင်းချောက်ပြီးတော့ပြောတာပေါ့နော်ချင်းချောက်ပြီးပြောတဲ့အဲ့လူတွေကိုခေါင်းမမော်နဲ့ဆိုပြီးတော့ခေါ်သွားကိုပစ္စည်းကိုတယ်ဆိုပြီးခေါ်သွားတယ်ခေါ်သွားပြီးတော့မှအောက်မှာပုံစံထိုင်ထိုင်လာမှအဲ့လိုရိုက်တာနဲ့တာအော်ရာတွေအဲ့လိုမျိုးအတန်ကြီးကြားတယ်ပေါ့နော်စက်တင်ဘာလ9ရက်နေ့ကနေပြီးတော့အမလွတ်တဲ့21ရက်နေ့ထိပေါ့နော်အဲလေးစားပိတ်ခဲ့သူကပိတ်တာတော့ခုနအမက10ရက်နေ့မှာဒီလူတွေလွတ်မယ်ပေါ့နော်မလွတ်ဘူးဆိုလို့ရှိရင်အဲဟိုပါပေါ့ဆန္ဒပြမယ်ပေါ့နော်ထောင်ထဲဆန္ဒပြမှုတွေလုပ်မယ်အဲ့ဒါမှအမဥဆောင်မယ်ဒါကလေးတွေနဲ့တိုင်ပင်နေဆိုပြီးသူကအဲ့လိုမျိုးဆွဆွဲတာမဟုတ်ပါဘူးလို့ပြောလို့လည်းမရအောင်ပေါ့အခုလဲတော့ကျွန်တော်အင်တာဗျူးဖြစ်နေတဲ့သွားတတိရတာကလေအရှိတ်ပိုင်းမှာလွတ်သွားတဲ့လူတွေကအဲ့လိုအင်တာဗျူးတွေပေးကြတယ်ပေးတဲ့ခါကျထောင်ထဲမှာသူကတကယ်ဟိုကအကောင်လာချင်းလုံးမိနေချင်းပြောတာပေါ့ကိုရီတုံးကလည်းအဲ့လိုပဲယုံတာလေတကယ်အပြင်မှာထွက်သွားတဲ့လူတွေကအင်တာဗျူးဖြေတဲ့အတွက်ကြောင့်မလို့နောက်လူတွေမလွတ်တော့ဘူးဆိုပြီးအဲ့လိုစကားလုံးတွေပြောတော့လေလွတ်သွားတဲ့လူတွေကိုလေအင်တာဗျူးတွေမဖြေနဲ့တော့မပြောနဲ့တော့မီဒီယာပြောနဲ့တော့ကစားတွေပိတ်ထားတော့အဲ့လိုပြောတယ်အဲ့လိုလိုပြောလိုက်တဲ့အတွက်ကြောင့်မလို့နောက်လူတွေမလွတ်တော့ဘူးပေါ့အခုလည်းအမလို့လွတ်လာတဲ့အခါမှာမင်းကလေးတွေအမလို့နေခဲ့တဲ့အဆောင်မှာ100 ကျော်လောက်ကျန်နေခဲ့တယ်လို့သိရတယ်ပြောနေတဲ့စိတ်ထဲမှာသွားပြီးတတိယသူတို့တွေအများတကယ်လို့ပေါ့နော်ဒီသတင်းတွေကြားခဲ့တယ်ဆိုလို့ရှိရင်အမတို့တွေအပြင်မှာဒီလိုပြောနေလို့သူတို့မလွတ်ဘူးလို့သူတို့ကခံစားရမယ်တကယ်တော့ဒါဟာမဟုတ်ဘူးပေါ့နော်အမတို့တွေအဲဟိုဖြစ်စဉ်ထောင်ထဲမှာဖြစ်ခဲ့တဲ့ဖြစ်စဉ်အမတို့ကိုဖိနှိပ်ထားခဲ့တာတွေခုနမတရားလုပ်ခဲ့တာတွေကိုအပြင်ကိုပေးပြီးသိချင်လို့ချိန်ချလိုက်တာမျိုးတကူဆိုတာဟိုအမရဲဘော်ရဲဘက်တွေကိုမှသိစေချင်တယ်ဒါပေမဲ့အမအဝတ်အစားတွေအစားအသောက်တွေရဖို့တွေကိုဒီဇိုင်းပေးမယ်အမတောင်းလာသည်မဘသူလာလာအမကိုလာတွေ့တဲ့လူဆရာဝန်လာလဲအမဆရာဝန်ကိုပြောတယ်တပွင့်လာလဲပြောတယ်အဆောင်မှုလာလဲပြောတယ်နှစ်ပွင့်လာလဲပြောသုံးပွင့်လာလဲပြောအမလာသည်မလူအမရဲ့ဒီတာဝန်ချနေတဲ့တရေးမှမရှိတဲ့လူလဲပြောတယ်အရစ်လာလဲပြောတောက်လျှောက်မှမနာတဲ့ဒါကျမရဖို့လိုအပ်တယ်ကျမကိုဒီလိုမျိုးလှုပ်ထားလို့မရဘူးကျမမှာယောဂရှိရေကျမတည်သွားလို့ရှိရင်ဘသူတာဝန်ယူမှာလဲကျမမိသားစုကဒီတိုင်းပဲပေါ့နော်ညီနေမဲ့မိသားစုမျိုးမဟုတ်ဘူးကျမနိုင်ငံတကာကိုကျမဒီထဲမှာရှိနေတယ်ဆိုတာကိုအားလုံးကိုပေးသိထားပြီးသားအဲ့တော့ကျမတစ်ခုခုဖြစ်တယ်ဆိုလို့ရှိရင်အားလုံးဒီတရားခံထဲမှာရအမကလည်းအဲ့လိုမျိုးပဲပေါ့မခံနိုင်တဲ့ဆိုအကုန်လုံးထောက်ချောက်တွေပြောတဲ့ခါကျတော့တစ်ခုပြီးတစ်ခုအမအဝတ်အစားပြန်လာပေးတာမျိုးနောက်ကအမဆောင်ကချီဆောင်ဖြစ်ချီဆောင်မပေးဘူးပေါ့နော်ဆောင်မပေးဘဲနဲ့အဲ့တိုင်းထားတယ်ဝိုးတွေရွာနေတယ်ဆောင်မပေးဘူးဒီတိုင်းပဲနေရတယ်ဆိုတာအမအသက်ရွယ်နေကြတော့အဆင်မပြေဘူးလေဆောင်လို့လေဆိုတော့တို့ကလုံးဝဟိုသူများတကာဟိုအခက်အဆက်ဆက်ကဘယ်နှခက်လောက်ခြုံထားမှမသိရမရှုံးဖို့ပေးတဲ့နန်းနန်းစိုးစိုးယူဘတ်ဆိုလာပြစ်ပြရအမမချုံနိုင်ဘူးလို့ဒါအောင်မချုံဘူးအမအတွက်ကို့ကျမမှာဆောင်ရှိရကျမဆောင်ပေးကိုပေးရမယ်ဆိုတော့အဲ့ဆောင်ခြီဆောင်မပေးဘူးလေအဲ့ဒါဆိုပြီးခဲ့တဲ့9လလုံးကအဲ့ခြီဆောင်နဲ့ကျမနေခဲ့တာဘာဖြစ်လို့လဲဆိုတော့တိုက်ထဲမှာကို့ကိုတတ်တယ်မှာဆိုတော့တတ်တယ်တာခြီဆောင်တော့မဟုတ်ဘာလို့ဆိုတတ်တယ်လို့ရတယ်တတ်တယ်လို့ရတဲ့အနေအထားကြီးအများကြီးပဲရှိရအမလို့လူတရားကိုကျမပြောရဲဟဲ့နိုင်ငံရေးတမတယောက်က905နဲ့ထောင်ထဲဝင်လာတာဘယ်သူမှတတ်မသိဘူးဒါသူ့အတွက်နိုင်ငံရေးဖြတ်တန်းမှုရကုန်တော်ရှိသေးတယ်ဘာမှဝမ်းနေစရာအားငယ်စရာတိတ်ငယ်စရာဘာတစ်ခုမှမရှိဘူးလို့နင်တို့တွေထောင်ကြတယ်ဆိုတော့တိတ်ငယ်စရာဟုတ်ကောင်းဟုတ်လို့ပဲငါတို့လိုလူမျိုးတွေကတော့ထောင်ကြတာဘာမှဝမ်းနေတဲ့တိတ်ငယ်စရာမရှိဘူးငါရက်တီချက်ငါယုံကြည်ချက်အတွက်ငါဒီထောင်ကိုရရရရင်ဆိုင်နေတယ်ငါမှဒါအတွက်ဘာမှအားငယ်စရာမလို့ဆောင်းမဲပေးပေးအစိတ်ပဲပေးပေးဘာမှမလုပ်ဘူးလို့အဲ့လိုမျိုးတွေပေါ့နော်တစ်ခုပြီးတစ်ခုပြီးတော့ဗာသတင်းချက်လက်မှမရဘူးဟိုမှာပဲသတင်းစာကိုတနေ့တစ်ခါဟုတ်တော်ရှိမဟုတ်တော်ရှိဖတ်နေရတယ်ဒီမှာကျတော့ဗာဖြစ်နေမှလည်းမသိဘူးဟိုဘလိုနေထားမှလည်းသတင်းစာမပေးဘူးနှစ်ပတ်ကြာမှပြောလုံးဝချင်းနေ့တတူကဘသူလာလားသတင်းစာမရဘူးလားသတင်းစာမပေးဘူးလားဆိုပြီးတော့အဲ့လိုအပြင်ပါပေါ့နော်သတင်းစာဘသူကမဖတ်တဲ့အနေအထားမျိုးထောင်ထဲမှာအဲ့သတင်းစာကိုဖတ်ရဖို့နေ့တိုင်းရန်ဖြစ်ပြီးတောင်းခဲ့ရတယ်ပေါ့နော်ပါတီဆိုစကလုံးတစ်လုံးပါတဲ့နိုင်ငံရေးဖြစ်သွားရောလားတမက်ကဆိုစကလုံးတစ်လုံးပါတဲ့နိုင်ငံရေးဖြစ်သွားရောလားအဲ့လိုမျိုးပေါ့နော်အဲတခုခုဟိုတွေ့လိုက်တာလည်းအလန်တခြားလေ
ဘာဒါနိုင်ငံရေးဆိုတာဘာကိုခေါ်တာမှန်းမသိဘဲနဲ့ကိုဒီပုံမှန်တွေတက်ပြီးတော့ပြောနေရတော့သူတို့ကိုလေတော်တော်ကိုကျွန်မအမြင်ရပေါ့နော်သူတို့ကိုတော်တော်ကိုဟိုဘယ်လိုပြောမလဲအဝဲပေးဖို့လိုသေးတယ်လို့မြင်တာပဲဟိုတိုက်ကနေပြီးတော့ထွက်လွတ်သွားတဲ့အကြောင်းမှားတော့တယောက်ထဲပေါ့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့အဲ့ဒီ21ရက်နေ့မနေ့အစောကြီးဒါ20ရက်နေ့ညဒီမှမပါဘူးဆိုတော့ပြီးသွားပြီပေါ့နော်လွတ်တယ်လို့ပြီးသွားပြီမပါဘူးပေါ့အဲ့လိုပဲတည်ရအဲ့တော့21ရက်နေ့မနေ့မှကျတော့အစောကြီးပဲကိုလဲစာအုပ်ဖတ်နေအချိန်မှာကိုပဲကိုပြောင်းမယ်တဲ့တနိုင်ယူပေါ့နော်ပစ္စည်းတွေအကုန်လုံးယူဖို့မဟုတ်ဘူးမရှိမဖြစ်တုံးဖို့လိုတဲ့ဟာမျိုးယူတယ်ဆိုတော့လွတ်တာလားလို့အမေရဲ့ခါကျတော့မဟုတ်ဘူးတဲ့အဲ့ဒါလည်းသူမဟုတ်ဘူးလို့တော့ပေါ့အဲ့ဒါလည်းသူမသိဘူးပေါ့နော်ယူနိုင်တာပဲယူပဲဆိုပြီးတော့အစိမ်းမှတော်တော်ခံပြင်းနေကြဗျလွတ်လည်းလွတ်တယ်မလွတ်လည်းမလွတ်ဘူးပေါ့နော်ဒီလိုနေသားမျိုးမှတော့မှအဲ့လိုကတိကအောင်လုပ်တယ်ဆိုပြီးတော့အဲ့ဒါနဲ့အဲ့သူတို့စီကငှားထားတဲ့စာအုပ်တွေထားခဲ့ပေါ့အဲ့ယူပြီးတော့ထွက်သွားတယ်ဟိုကျတော့စောင့်နေရတယ်စောင့်နေရတဲ့အချိန်မှာဟိုရဲရောက်လာတယ်ရဲသုံးဖွဲ့နဲ့တယောက်ကရောက်လာပြီးတော့သွားအော်လားချွေရပါဘောပဲတင်ပါအဲအခုလိုမျိုးတော့မမှားဖို့လို့အဲဒီလိုလောက်ရက်တေးဝေးဘာဖြစ်လို့အဲ့လိုမျိုးပြောတဲ့ခါကျတော့မဟုတ်ပါလဲဒါလွတ်ပေးရလားလို့အဲ့လိုမျိုးလိုက်တာဟုတ်တယ်တဲ့ဒါခင်ဗျားတို့ဒါအရန်ကန်ကောင်းပြီးတော့ဗောနော်လွတ်သွားတာဗောနော်အဲ့တော့လေးလေးမမနေအပြင်မှာဗောခင်ဗျားအသက်ရွယ်နေဆိုတော့မမိုင်းနဲ့ဗောဘာဖြစ်တင်ညာဖြစ်တယ်အဲ့လိုပြောအဲ့ချိန်မှာပဲခုနဦးစီးကလာပြီးတော့မိမဦးစီးကပြောတာဗောနော်အဲဘယ်တော့မှဒီထောင်ပြန်မလာနေတော့ဗောဒီလိုအမှားမျိုးတွေနောက်ထပ်မလုံးနေတော့ဗောဆိုတော့အဲ့ဟာအဲ့စကားတွေကလည်းတစ်ချိန်လုံးပဲထောင်မှာကိုယ်တွေနဲ့ရန်ဖြစ်ရတဲ့စကားလေနင်တို့တွေကအမှားလုံးလို့ရောက်လာတာနင်တို့တွေကကျူးလုံးလို့ရောက်လာလားဆိုအောင်တစ်ချိန်လုံးကိုယ်တည်းလည်းလက်မခံအောင်အမှားဆိုတာပါလေသူတို့ဘက်ကအမှားကိုယ့်ဘက်ကအမှန်လည်းဖြစ်ကောင်းဖြစ်မယ်လေကိုယ့်ဘက်ကအမှားသူတို့ဘက်ကအမှန်ဖြစ်ကောင်းဖြစ်တယ်ပဲဒါမတူညီတဲ့ဘက်ကနေပြီးတော့ shoot down ကိုပြောတာမျိုးကိုလက်မခံနိုင်အောင်နောက်တစ်ခါထပ်မလုံနဲ့တို့ပြင်မလုံရင်ထပ်ပါလာမယ်နောက်တစ်ခါဆိုဒီတက်စိုးမယ်တို့ဆိုတော့အဲ့လိုမျိုးပေါ့နော်ထွက်ခါနီး၆တက်စကလုံးလို့လည်းမမကြိုက်ဘူးဖြစ်ခါမှပြောဖြစ်ချင်လည်းဖြစ်မှာပဲလုံတယ်ဒီတိုင်းအားနေလူတွေကိုဆွဲသွင်းပြီးတော့ထောင်ထဲကိုထည့်နေတယ်ဒီလူတွေရဲ့တမိုင်းပဲလေဒါတစ်ချိန်ချိန်မှာဒီကာလမှာတော့ဒီလိုပဲလုပ်ခဲ့တယ်တွေ့သမျှမြင်သမျှလူကိုဘာမှပြောလို့မရဘူးပြောတယ်ဒီမိုကရေစီကိုမယုတ်သိမ်းပါဘူးလို့ပြောတယ်ဒီမိုကရေစီကိုကာကွယ်ပေးထားပါတယ်လို့ပြောတယ်ဒါပေမဲ့ဒီမိုကရေစီရဲ့ရပ်ပိုင်ခွင့်ကြီးအကုန်လုံးကိုပိတ်ဆို့ဖြတ်တောက်တယ်ဆိုတော့ဒါသူ့ရဲ့သမိုင်းပဲဒါပေါ်သွားမှာပဲလေ